နောက်နေ့ဒီမှာမြန်မာနိုင်ငံကလည်းဒီလိုမျိုးဒီကိုရော performance တွေပါလာမယ်လို့ကျွန်တော်ရှင်းကြည့်ပါမယ်နော်ဒီဘက်ကဆင်ရကြတော့သူကတစ်ခွက်နဲ့တစ်ခွက်နဲ့ပြန်လာတော့9ရောက်တစ်ခွက်အဲ့လိုမျိုးပြန်လာဟိုနဲ့ဒီဘက်နဲ့အဲ့လိုပြန်ရတာသူကနော်ဒီဘက်ကအာဆန်တစ်ခုလို့ပြန်လာဒီဘက်ကလည်းအာဆန်တစ်ခုအဲ့လိုလုပ်ပြရတာပေါ့နော် Push car, yes sir. Black. Yes sir, yes sir. Wow. Black. Object is ready. Black. ये खुदगा नेपाल के टीम द्वारा और ये गेट महेंद्र Yes sir, no, because so that महेंद्र पर्वत के जैसे दिखने वाला आसन है भारत का एक बड़ा सुविख्यात पर्वत Black. महेंद्र Black. back band ကိုလုပ်တာပါနော် Nisha back band အဲ့မှာနောက်ကဗီဒီယိုရိုက်နေတဲ့ဗီဒီယိုဆရာတွေကိုကြည့်လိုက်အောင်ကင်မရာကြီးတွေကြီးနေတယ်ဒါမျိုးတွေနဲ့သူကကင်မရာပေါင်းကိုအများကြီးပဲနော်10လုံး15လုံးတော့ရှိရကော်နာတောင်းနေကနေပြီးရိုက်နေရနော်ဘလောက်ကြီးတဲ့ကင်မရာတစ်ခါမှမမြင်ဘူးနော်ဆမ်ပြာ team ကိုလည်း challenge ခေါ်ပါတယ်ခုနကလိုကမလေးရှားကလုပ်သွားတဲ့ပုံစံအတိုင်းလုပ်ပြပါမယ်နော်သူတို့ကအဓိကတော့ဒီအာဆန်နာမည်ကိုရှင်းပြောပြလိုက်တာပြီးတော့အဲ့ဒါကိုလုပ်ရတာပေါ့နော်ဒီအာဆန်တွေကတော့အများကြီးမရှိပါဘူးသူတို့ရဲ့ curriculum နဲ့မှာအဲ curriculum စာအုပ်ကိုလေ့လာလို့ရတယ်နော်ဒါတွေပဲသူတို့ပြန်ရမှာဖြစ်ပါမယ်ပြီးတော့ဒီလိုပွဲတွေကြတော့ဒီလိုကိုကျအင်ကြီးလေးတွေမှာအယောင်လက်ကလေးပေါ့နော်ဒါလေးတွေပို့ပြီးတော့အလှဆင်တာပို့ကောင်းတယ်ဒီဘက်မှာလည်းတကူတော့အာဆန်တွေကိုပြနေရပါတော့ဒီအာဆန်တွေကလေမြန်မာနိုင်ငံရှိတဲ့ဆယ်ဆမတွေဒါတော်တော်များဒါကိုလုပ်တတ်ကြပါတယ်နော်ဘာမှအခက်ကြီးမဟုတ်ပါဘူးတချို့ကကဘာနဲ့ရှင်းရလဲဆိုပြီးတော့ကြောက်သွားတယ်ပေါ့နော်ဒါမကြောက်ပါနဲ့အဲ့တော့ဒီအာဆန်လေးတွေကတကယ်လေးတွေပါမြန်မာနိုင်ငံရှိတဲ့ဆယ်ဆမတွေတော်တော်များများဒါလုပ်တတ်ပါတယ်အဓိကကိုယ့်ရဲ့ဒီတပည့်လေးတွေကိုဒီချာလေးကိုတင်ပေးဖို့လိုပါတယ်ဒီလိုပြိုင်ပွဲတွေရှိရဲဆိုတာလည်းကိုပြောပြဖို့လိုပါတယ်နော်ကဘာနဲ့ရှင်ပြီးတော့ဒီလိုပြိုင်ပွဲတွေယောဂပြိုင်ပွဲတွေရှိတယ်ဆိုတာလည်းကိုပြောပြလို့ရပါတယ်